ပရိသတ်များမင်္ဂလာပါရှင်။တိုင်းဇလန်ချန်နီယာပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။တိုင်းဝတ္ထုဇလန်ကောင်းများကိုတင်ဆက်နေတဲ့ကျွန်တော်ချန်နီယာနေပရိသတ်များအတွက်ဒီကနေ့တင်ဆက်ပေးချင်တာကတော့စာရေးစရာတက္ကသိုလ်နေလင်းအောင်ရှိအလွမ်းစင်းရင်သွေးစင်းဇလန်အခန်းဆက်ဖြစ်တဲ့အပိုင်းလေးဖြစ်ပါရဲ့ရှင်။လူမုံပင်ကတော့အိမ်ထဲကိုဝင်လာပါတယ်။တူဟုတ်ကလည်းလူမုံပင်ရဲ့အနောက်ကနေလိုက်လာပြီးတော့ဧကန်ထဲမှာထိုင်နေတယ်။လူငယ်တယောက်ကတော့ရင်းနှွေးချက်နဲ့လာချပေးတော့ကတော့လူမိုးပင်နဲ့မျက်နှာချင်းဆိုင်ထားလိုက်ပြီးတော့ခမရောက်ပြောရမှာတော့အားနာတယ်တခင်ရအခုတလောကျမ်းမာရဲ့အချိန်နဲ့သိပ်မကောင်းဘူးဒါကြောင့်မို့သူဘသူနဲ့မှမတွေ့ပါဘူးကိစ္စရှိရဆိုရင်ကျွန်တော်ပြောပါကျောက်ကနေတဆင့်ပြောပြပေးပါမယ်လူမိုးပင်မျက်နှာပြတ်သွားတယ်ကျောက်ပြောမယ့်ကိစ္စတိတ်အရေးကြီးတယ်သူနဲ့တွေ့ဖို့တိတ်ကိုအရေးကြီးလို့ပါတော့ကလက်ကပြလိုက်တယ်ဘဝမကြတဲ့အရေးရောင်တွေကသူ့ရဲ့မျက်နှာမှာပေါ်လာပါတယ်။မိတ်ဆွေကကျုပ်ကိုမယုံတဲ့သဘောပေါ်ကျုပ်ကဒီကေယာရဲ့ဘဏ္ဍာဆိုပါ။ဒီရဲ့အတွင်းပြေကိစ္စအားလုံးကျုပ်မသိရဘာမှမရှိဘူး။နှုတ်လုံတဲ့နေရာမှာလည်းနှစ်ယောက်မရှိပါဘူး။အလုံးမဟုတ်ပါဘူး။ခမရောက်ယုံပါတယ်။မယုံဘူးဆိုတာပြဿနာမဟုတ်ပါဘူး။ကျုပ်ကိစ္စအရေးကြီးလို့ကျင်းဝရင်လည်းလက်နှချင်းဆိုင်တွေ့မှဖြစ်မှာမို့လို့ပါ။တူဟုံမျက်နှာကတော့တွေးစားကလို့ပြုံးပြုံးရွှေရွှေမဟုတ်တော့ပါတုံတုံမုံမုံဖြစ်လာတယ်။တကယ်ရောမတွေ့ရဘူးဆိုရင်မိတ်ဆွေရဲ့ကိစ္စမပြောနိုင်တော့ဘူးဆိုတော့တွေ့ပါရစေ။ခမရအဓိကပါပဲ။ခမရတွေးခွင့်ပေးရဆိုရင်ကျုပ်တွေ့နိုင်ပါတယ်။ခမရတွေးခွင့်မပေးဘူးဆိုရင်ကျုပ်မတွေ့နိုင်ပါဘူး။ကျောက်တောင်းမှပါတယ်။ကျင်းဝင်ရောတွေ့ပါရစေ။တကယ်အိရတယ်မှလဲနေပါတယ်။သူ့ကိုပြောမယ်ဆိုရင်တော့တတိယဘလို့အခြေအနေမျိုးရှိလဲဆိုတော့မသိဘူး။ဒီတဲ့ရဲ့ချင်းတို့မသိရပဲနဲ့ခမောက်ဘလုံးမသခင်နဲ့တွေ့ခွင့်မပေးနိုင်ပါဘူးလူမုံပင်တပြင်းချလိုက်တယ်သူနေမကောင်းလို့တွေ့ခွင့်မရရင်လဲကျုပ်ပြန်ပါမယ်သူရဲ့မွေးနေ့အခမ်းမွေးကြမှာကျုပ်ထက်လာခဲ့ပါမယ်လူမုံပင်ထားရလိုက်တယ်သူပြန်မာတော့မယ်သူကတော့ကျင်းဝင်ရောတွေ့ခွင့်မရပါဘူးသူထားရပြီးတော့ပြောလိုက်တယ်ကျုပ်ကဝေးလန်လာတဲ့ခီးစဉ်ကိုပင်ပန်းခံပြီးတော့မှလာခဲ့တာပါဒါရမကောင်းဆောင်ရင်ကျင်းဝင်ရှင်ကိုတွေ့ခွင့်မရဘူးဆိုတော့ကျုပ်ရဲ့ကုသိုလ်ပေါ့လေဒီအတွက်ကျုပ်စိတ်မကောင်းလူမောပင်းရစကားဆုံးတာနဲ့ခြာကနေလေးထွက်သွားတယ်တူဟုတ်ကတော့တုံတုံမုံမုံနဲ့ဂျန်ဝါတီလိုက်ပါပို့ဆောင်ပါတယ်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာပြုံးနေတယ်ဂျန်ဝါကိုရောက်လာတဲ့ခါကျတော့ဂျန်ဆောက်ကလူမောပင်းရဲ့မြင်ကိုဆွဲပေးလိုက်တယ်လူမောပင်းရဲ့မြင်ပေါ်လွားကနေတက်ပြရနဲ့တူဟုတ်ကိုပြောလိုက်ပါတယ်ကျုပ်ပြောရမယ့်စကားမပြောရပေမဲ့ကွန်တုံတန်းတုံးပေါ်ထရလူမုံပင်ရောက်လာတဲ့အကြောင်းကိုတော့ခေါင်းဆောင်ရင်ကျင်းဝင်ရင်ကိုပြောပြပေးပါအဲ့လောက်တော့ဖြစ်ပါတယ်ဒါဆိုရင်တော့ခေါင်းဆောင်ရင်ကျင်းဝင်ရင်တိလောက်ပါတယ်ကျုပ်ကသူအရေးတကြီးတွေးချင်မှာပါကျုပ်ပြောပေးပါမယ်လူမုံပင်ကတော့မြင်းကိုဖက်နောက်နဲ့ဆက်ပေးရနဲ့ကျင်းကြားချောင်းဝင်ထရထွက်လာခဲ့ပါတယ်လူမုံပင်ကတော့ကျင်းကြားခင်ရအတွင်ဂမိုးရှူရထွက်လာခဲ့ရမဟုတ်ပါလားသူကမြင်းကိုအသားကျစေရနဲ့ဖြစ်ဖြစ်မမထွက်လာတယ်။သူကမြင်းကိုတော့အချိန်မမစီးသွားရနဲ့လမ်းတစ်လျှောက်လုံးတွေးပြီးမကြည့်မနဲ့ဖြစ်တယ်။ကျင်းဝရင်နဲ့တွေးခွင့်မရတဲ့အဖြစ်ကိုတွေးတွေးပြီးတော့စိတ်မနိုင်ခဲမရဖြစ်ပါတယ်။လမ်းတစ်လျှောက်လုံးအဲ့ဒီကိစ္စကိုပဲသူတွေးနေမိတယ်။သူကတော့မြင်းကိုအသားကျစီးနှင်းနေပြီးတော့တွေးလာပါတယ်။ခရီးဘလာပေါက်လာတယ်လဲဆိုတော့သူသတိမထားမိပါဘူး။သူ့ရဲ့နားထဲမှာတော့မြင်းခွာတဲ့နေရုပ်တရက်ကြားရတယ်။သူကတော့နားဆိုင်ထောင်လိုက်တယ်။မြင်းသစီးထဲရဲ့အတန်ဖြစ်ကြောင်းသူသိလိုက်ပါတယ်။မြင်းကတော့သူ့နောက်ကပြေးလာခြင်းဖြစ်ပါတယ်။မြင်းစီခီးသွားတယောက်ယောက်တော့ဖြစ်လိမ့်မယ်။သူဘလို့မှလေးမထားဘဲနဲ့သူ့ခီးစဉ်ကိုသာသူဆက်တယ်။အတော့သူကသစုံတစ်ခုကိုတတိယပြီးတော့လှည့်ကျင်းလိုက်တယ်။ဘန္နာဆိုတို့ဟုတ်မြင်းနဲ့လိုက်လာခြင်းဖြစ်ပါတယ်။လူမုံပင်မျက်မှောက်ကျုပ်သွားတယ်။ဘလို့ဖြစ်တာလဲ။ကောင်းဆောင်ကြီးကျင်းဝင်ရင်ကလိုက်ခေါ်ခြင်းဖြစ်နေရလားသူကတော့အတွေ့ပေါက်မရတဲ့လူမေပင်ပြုံးလိုက်ပါလေကောင်းဆောင်ကျင်းဝင်ရများသူ့ကိုခေါ်ရလားမဟုတ်ပါဘူးအဲ့ဒါဆိုခမရခီးသွားမလို့လားမဟုတ်ပါဘူးခမရလူတယောက်တွေ့ချင်နေတယ်ဘန္နာဆိုတွတ်ဟုတ်စကားကြလူမုံပင်ကြောက်အံ့ဖြစ်သွားတယ်ကျင်းချကေယာမှာသူတွေ့ဖို့ရှိရကတော့ကောင်းဆောင်ကြီးကျင်းဝင်တယောက်ပဲတခြားတစ်စိမ့်တယောက်မှမရှိဘူးအခုသူ့လူတယောက်တွေ့ချင်တယ်လို့ပြောတယ်ဘာတူလဲကျုပ်ကိုတွေ့ချင်တာဘာတူလဲပေးမင်းလေဘာလူမုံပဲကြီးကျယ်ဒေါသထွက်သွားတယ်သူတွတ်ဟုတ်ကိုစားမတက်ဝါမတက်ကြည့်ပြီးတော့က
ကျိန်လောင်စွာနဲ့ပြောလိုက်တယ်။ခမရပါစကားပြောလိုက်တာလေ။တဟုတ်ကတော့မထီမဲ့မြင်နှကန်းကိုမဲ့လိုက်တယ်။ကျုပ်ကပါစကားပြောရမှာလေ။ရှင်းရှင်းလေးပြောနေတယ်လေ။ခမရပါနားမလဲစားရှိလို့လေ။ခမရနားမလဲခြင်းရောင်ဆောင်နေရလား။ခမရနားမလဲခြင်းရောင်ဆောင်နေရဆိုရင်ကျုပ်ရှင်းရှင်းပြောမယ်။ခမရတည်တော့မှာလေ။တေဘုတ်အတွက်ပြင်ဆင်ထားမယ်တော့လူမုံပင်တီးမခန်နာလို့ဖြစ်လာပါလေခမရစော်ကားလိုက်လာကျုပ်စော်ကားတာမဟုတ်ဘူးအမှန်တိုင်းပြောနေတာခမရလို့ဘန္နာစုံမပြောနဲ့ကောင်းဆောင်ကြီးကျင်းဝယ်ရှင်တော်မကျုပ်ကိုတီးလို့မဆက်ဆံလေးလေးဆက်ဆံဆက်ဆံနေကောင်းဆောင်ကြီးရဲ့ဘန္နာစိုးဆိုပြီးတော့မှိုက်ရိုက်နာတော့ကျုပ်လက်မခံနိုင်ခမရကျုပ်ကိုဘာကောင်းမှတ်နေလို့လေခမရမသားကောင်းလို့မှတ်တာပေါ့ဘန္နာစိုးတို့ဟုတ်ကတော့ရီမောပြီးပြောတယ်လုံးမပင်ရတော့ကောင်းဆောင်ရင်ကျင်းဝင်ရင်မျက်နာကြောင့်ဒေါသတွေပောက်ကွဲမထွက်စေဖို့မနှဲချုပ်တီးထားပါလေ။ဘန္နာစိုးတို့ဟုတ်ကတော့ခမည်းချုပ်ကိုဘသူလို့မှတ်နေလို့လဲ။ဘန္နာစိုးတို့ဟုတ်ကတို့ဟုံပေါ့။ခမည်းဖယ်စမ်းများကျုံလန်းချုပ်သွားမယ်။ခဏနေပါဦး။တို့ဟုတ်ပြောလိုက်ပြီးတော့စင်မောပင်ခိတစောင့်စားလိုက်တယ်။ကတမကြည့်စမ်း။ကျုပ်ဘသူလဲဆိုတာခမည်းသိစေရမယ်။ခမရတီကိုရောက်လာတဲ့ကျုပ်ကိစ္စကြောင့်မဟုတ်ဘူးလားတဟုတ်ကတော့သူ့ရဲ့မျက်နာပေါ်ကပါလာပြီးတော့တည့်ရလာတဲ့အရေးပြားတစ်ချက်ကိုအသားလေးခွာချလိုက်တော့တခြားမျက်နာတစ်ခုပေါ်လာပါတယ်လူမုံပင်ကတော့ဘနာဆိုတဟုတ်ရဲ့မျက်နာအစ်မော်တွေ့ရခါမှာမျက်လုံးပြူးပြီးတော့အော်ထိတ်လန့်သွားတယ်ဘလောက်ထိအော်ထိတ်လန့်သွားတယ်လဲဆိုတော့မျက်ပေါ်ကနေလှိတ်ကြမတက်ပါပဲမင်းမင်းကျုပ်ဘသူလဲဆိုတာတေးရတော့ခမရအံ့ဩသွားရမှာလားမဟုတ်ဘူးမင်းကအဲ့ဒီချိန်မှာတော့ဘနာဆူတူဟုံမြင်းပေါ်ကလေးရောက်ခုံတက်လိုက်တယ်လူမောပင်ရှိရောက်ခုံထွက်လိုက်ပါတယ်သူ့ရဲ့မန်တွင်းတန်ကတော့ပဝန်းချင်းတစ်ခုလုံးကိုတုံဟီးသွားတယ်သူကတော့လူမောပင်ရဲ့ငယ်တဲ့ကိုလဝါနှစ်ဖက်နဲ့ရိုက်ချလိုက်တယ်လူမောပင်ကတော့တူဟုံရဲ့ပော့ပါစွာနဲ့ခုံထွက်လာတာကိုကြည့်ပြီးတော့အံ့ဩနေပါတယ်လဝါရိုက်ချက်ကျလာတဲ့အခါမှာတော့အသေးလေးရှောင်းတင်းရတယ်သူကတော့မြင်းပေါ်ကနေအောက်ကိုလိမ့်ချရှောင်းတင်းလိုက်ရတယ်သူအဲ့ဒီလိုလိမ့်ချရှောင်းတင်းလိုက်တဲ့အတွက်ဘနာဆိုတုတ်ဟုတ်ရဲ့ရိုက်ချက်ကတော့တည်တည်လေးလွတ်မြောက်သွားပါတော့တယ်ဒါပေမဲ့သူ့ရဲ့တမထွားချမ်းလာတဲ့မြင်းကြီးတွေကတုတ်ဟုတ်ရဲ့လက်ဝါးချက်တွေထိပြီးတော့နားကျင်စွာအော်ဟစ်ပါတယ်မြင်းကြီးကတော့ကြိတ်လောင်စွာနဲ့ခီနေပြီးအခါမှာမြေပေါ်ကိုဘုံကနေလဲကျသွားတယ်တစ်ချက်နှစ်ချက်အကျော်ဆွဲပြီးရနောက်တော့မြင်းကြီးတေးဆုံးသွားပါတော့တယ်လူမောပင်ရောမြေပေါ်ကိုကျသွားတယ်တို့ဟုတ်ကလည်းလူမောပင်ကိုဆက်လက်ပြီးတော့တိုက်ခိုက်တယ်လူမောပင်မြေပေါ်မှာလှိမ့်သွားပါတယ်တို့ဟုတ်ကတော့လူမောပင်ကိုဆက်တိုက်တယ်ရိုက်ချက်တွေအလုံးလွှဲသွားတယ်ကွမ်တုံတိုင်းတို့ကတန်းပညာညံ့တဲ့သူတွေမဟုတ်ပါဘူးလူမောပင်ရောဆဲပက်လောက်မြေပေါ်မှာလှိမ့်ဆောင်ပြီးတော့ခုန်ထလိုက်တယ်တို့ဟုတ်နဲ့လူမောပင်ရင်ဆိုင်တိုက်ခိုက်ပါပြီတို့ဟုတ်ကတော့လက်ဝါးနှစ်ဖက်နဲ့တရှိရှိရိုက်တယ်။လူမုံးပင်ကတော့ရှောင်းကျင်းရင်ခါကြရရတမနည်းစုတ်တံကိုထုတ်လိုက်ဖို့ကြိုးစားပါတယ်။တို့ဟုတ်ရဲ့တိုက်ခိုက်မှုတွေကိုတော့လက်ဝါးနှစ်ဖက်နဲ့ကြပြကြရစီးခံလိုက်တယ်။ဝုံးကနေအတန်ကြီးတစ်ချက်မြည်ဟီးသွားတယ်။ရခိုင်နှုန်းကတို့ဟုတ်ရဲ့တိုက်ခိုက်မှုတွေကိုလူမုံးပင်ထိတ်တဲမခုခံခဲ့ပါဘူး။အခုတစ်ချိန်မှာတော့ထိတ်တဲခုခံခြင်းဖြစ်ပါတယ်။ရည်ဟီးတန်နေထွက်ပေါ်လာတာနဲ့အတူတူဟုတ်ကတော့အနောက်ကိုခြေနှလန်းလောက်ဆုပ်လိုက်ရတယ်။လူမောပင်ကတော့အဝေးကိုလွှင့်ထွက်သွားပါပြီ။လူမောပင်ပြန်ချဖို့ကြိုးစားနေတဲ့ချိန်မှာတော့တူဟုတ်ကလူမောပင်ထံကိုခုံလွားဝင်ရောက်လာတယ်။သူကတော့သူ့ရဲ့လက်နှစ်ဖက်ကိုဝှေ့ရမ်းလိုက်တယ်။အလွန်နှီးကပ်တဲ့အခြေအနေဖြစ်ပါတယ်။လူမောပင်ကတော့ပြစ်မလွဲပါပဲ။သူကတော့အလွန်သေးငယ်တဲ့အစိတ်အတ္တိနဲ့ပြစ်ခတ်ခဲ့တာဖြစ်ပါတယ်။လူမောပင်ရဲ့လဲပင်လက်မောင်းခြေရောက်တေကိုသွားပြီးတော့စိုက်ပါတယ်လူမောပင်စစ်ချင်မသိပါဘူးအာကနေကြီးတွားပြီးတော့ထဝကျိုးစားတယ်တူဟုတ်ပြစ်လိုက်တဲ့အတ္တရာအစိတ်အတ္တလူမောပင်ကချက်ချင်းတေးသွားရမှာဖြစ်ပါတယ်အခုမသိပါဘူးကြီးတွားနေရင်ထဝကျိုးစားတယ်တူဟုတ်နည်းနည်းတော့ရှင်းထိတ်သွားတယ်သူကတော့လူမောပင်ရဲ့ငေတိတ်ကိုလက်ဝါးနဲ့ရိုက်ချလိုက်တယ်လူမောပင်ကတော့အော်ဟင်းရဲ့နေပေါ်မှာလေကျသွားပါတော့တယ်။သူကတော့တိတ်ဆုံးသွားပြီလို့ထင်မှတ်တယ်။အဲ့ဒီအချိန်မှာငင်းခွာတန်နေဆူဆူညံ့ညံ့ထွက်ပေါ်လာတယ်။တို့ဟုတ်ကတော့လူမုံပင်ရောစစ်ဆေးမနေတော့ပါဘူး။သူကမြင်းပေါ်ကနေလွှာကနေခုန်တက်ပြီးတော့
နောက်ကြောင်ကိုလှည့်ပြန်တယ်တို့ဟောမြင်ကွင်းကနေပြောက်သွားတဲ့အချိန်မှာတော့လူ၅ယောက်ကမြင်းကိုစီစီပြီးတော့ရောက်လာကြတယ်သူတို့ကတော့မြင်းကိုမှမှန်စီးလာခြင်းဖြစ်ပါတယ်ဒါပေမဲ့မြင်းငါးစီးဆိုတော့မြင်းခွာတနေစူညံနေခြင်းဖြစ်ပါတယ်ရေဆုံးကလူကတော့အင်းရှစ်ကွက်ပုံပါရှိထားတဲ့တစ်ခေါက်စိုးအင်းကြီးကိုတော့ဝစ်ဆင်လိုက်တယ်သူရဲ့ကျောင်းမှာတော့ဓာတ်တလက်တိုင်းလွှဲထားတယ်သူတို့ကတော့ခရီးဝရလာပုံရပါမယ်ပထမလူရဲ့အသွင်ပြင်ကတော့ပင်ပန်းနွမ်းနေပုံလုံးဝမရပါဘူးအဲလူကတော့ตาမညခိုင်းတာမဟုတ်ခုံးလွန်ချင်ချမ်းတူဖြစ်ပါတယ်သူရဲ့နောက်မှာတော့မြင်းကိုစီနဲ့လူလေးယောက်ပါလာပါတယ်တယောက်ကတော့အသက်40လောက်ရှိတဲ့ရသေတယောက်ဖြစ်ပါတယ်သူကတော့ဓာတ်တလက်ကိုကင်ထားပါတယ်နောက်ထပ်တယောက်ကတော့တက်လက်ရွယ်ရှိတဲ့စာပေသမားတယောက်သူကတော့ဓာတ်တလက်ကိုခေါင်းမှာချိတ်ထားတယ်နောက်တယောက်ကတော့ကိုကျက်အင်းကြီးဝစ်စင်ပြီးတော့ခါမှာတော့ကြောက်ကိုစီချိတ်ဆွဲထားတဲ့မိန်ကလေးနှစ်ဦးဖြစ်ပါတယ်။သူတို့၅ယောက်ကတော့မြင်းကိုစီနဲ့မမှန်စီးနေလာကြတဲ့အခါမှာလမ်းပေါ်မှာလူတစ်ယောက်လဲကျသွားတာကိုလည်းကောင်းမြင်းတကောင်တေဆုံးနေအောင်လည်းကောင်းတွေ့ရတဲ့အတွက်သူတို့ရစ်တင်လိုက်ပါတယ်။ကဲရစ်ကြပါအောင်။ဟိုမှာလူတစ်ယောက်လဲကျနေတယ်။ကောင်းကလည်းသူ့ရဲ့ထွက်လို့တေဖို့များနေပြီ။ကိုလွန်ချင်းချန်တူကတော့မြင်းပေါ်ကဆင်းပြားနဲ့လဲကျနေတဲ့သူစစ်စစ်လိုက်တယ်။အဲ့လိုမသေးသေးပါဘူး။အသက်တော်တော်ပြင်းနေတယ်။ဦးကောင်းကွဲပြီးတော့တေးလူမျိုးပေါင်းပါပဲ။ချင်းချင်တူဒူးထောက်ချလိုက်ပြီးတော့အဲ့လိုပွေပါလေ။မိတ်ဆွေဘသူလက်ချက်နဲ့အခုလိုဖြစ်ရတာလဲ။လဲကြနေတဲ့သူကလူမုံပင်ဖြစ်ပါလေ။သူ့အနေနဲ့ကတော့အသက်ရှင်ဖို့ဆိုမျောလင်းချက်မရှိကြောင်းနားလေ။သူ့ရဲ့စိတ်ထဲမှာသူသေးတာကိုခွင့်မဆဘူး။သူ့တက်သွားတဲ့လူကိုအခဲမကြေဖြစ်တယ်။ဒါကြောင့်အခုရောက်လာကြတဲ့လူတွေကရန်သူလားမိတ်ဆွေလားခွဲခြားမသိရတဲ့မင်းမျိုးလောက်ကြံခဲ့တဲ့သူဖွင့်ပြောဖို့ကြိုးစားတယ်။ဒီလိုဖွင့်ပြောနိုင်မှသူအသေးဖြောက်မှာ။ကျုပ်ကိုလောက်ကြံတဲ့သူဟာလူမုံပင်ရတော့လူသက်တရခံကိုပြောဖို့အတွက်အစွမ်းကုန်ကြိုးစားပါတယ်။ဓမ္မတရခံကိုပြောနိုင်မယ့်စစ်စစ်မှာတော့စုံအောင်မပြောနိုင်ပေနဲ့ဇက်ကြိုးကြသွားပါတော့တယ်။ခွန်လွန်ချင်းချင်းတို့ထိတ်ကနေဖြစ်တယ်။သူကတော့လူမုံပင်ကိုကြည့်ပါတယ်။လူမုံပင်လုံးဝတက်ပြောက်သွားပြီ။ခွန်လွန်ချင်းချင်းတို့ခံပြင်းနေတယ်။မဟာမိတ်ကောင်းဆောင်ရဲ့ပိုင်းနဲ့မှာအခုလိုဖြစ်တယ်ဆိုတာဒါတိုင်းလောက်ကောင်စောကားနဲ့အတူတူပဲတိုင်းလောက်ကောင်ပထမအဦးဆုံးစင်ခေါ်လိုက်တဲ့သဘောပဲခေါလွန်ချင်းချင်းတူမှာပါလာတဲ့လူလေးယောက်ကတော့မြင်းပေါ်ကဆင်းနေစာပေသမားအသွင်တန်းရှိတဲ့လူလက်ပိုင်းတိုင်းသမားတယောက်ကတော့လူသေးအလောင်းရှိအောင်ရောက်လာပြီးတော့စစ်ဆေးတယ်သူကတော့စတင်ကျင်းလိုက်တာနဲ့လူသေးအလောင်းရဲ့ခါမှာဒပိုင်းတစဆွဲထုတ်ထားတဲ့စုတ်တက်လက်နက်ကိုတွေ့ရပါတယ်သူမြေမောက်ကြောက်သွားတယ်။ဟင်?ဒီလူကကွန်းတုံနေရစုတ်တံဝိဇာလွတ်မုံပဲမလား။သူဘယ်တော့ကချက်စင်းနေကိုရောက်တာလဲ။အဲ့ခါမှာတော့ဘသူကမှထင်မြင်ချက်မပေးနိုင်ကြတော့ပါဘူး။စာပေသမားနည်းနည်းစဉ်းစားတယ်။လွတ်မုံပင်ကခေါင်းဆောင်ရဲ့မွေးနေ့ပွဲကိုတက်ရောက်ဖို့လာတာဖြစ်မယ်။ဒါပေမဲ့ကွန်းတုံနေကတိုင်းတုံးဖို့ကတော့ဘယ်တော့မှခွဲမှာမဟုတ်ဘူး။တောင်းရအမြဲတမ်းဆစ်ဆုစစ်စီနေတက်ကြတယ်။အခုသူတယောက်တည်းခွဲပြီးလာရဲဆိုတော့တထူးချရယ်နောက်ပြီးတော့သူတယောက်တည်းပဲလောက်ကြံခံရရယ်လောက်ကြံခံရရတဲ့နေရာကလည်းစဉ်းစားကြရနဲ့တိတ်မဝဲလူသက်ကောင်တော်တော်ကြီးကိုရဲတင်းတယ်လို့ပြောပါမယ်အဲ့ဒီခါမှတော့ရေတရားဝင်ပြောတယ်ကျုပ်ထင်တာပြောရမယ်ဆိုရင်လူသက်ကောင်ရဲ့တိုင်းပညာအစစ်နဲ့ကျုပ်တို့ထပ်တော်မြင့်လိမ့်မယ်လူသက်ကောင်ကလူကိုတတ်တာလည်းမဟုတ်ဘူးမြေဝါတတ်သွားတယ်တွေ့ရမလားသူရမြင်လဲသိနေပြီအားလုံးကခေါင်းကြီးလိုက်ကြတယ်ကောလွန်ချင်းချင်တို့ဆက်ပြောတယ်နောက်ပြီးတော့ကျုပ်ပြောနိုင်တာလွတ်မွန်ပေးရနည်းနည်းရရမဟုတ်ဘူးဆိုတာပဲသူကတန်းလောက်ကမှကြောက်ကြတယ်လို့သူတော်လူသက်ကောင်လက်ချက်နဲ့မရှုမလားကြောက်ဆုံးရရဆိုရင်လူသက်ကောင်ဘယ်လောက်ကြောက်ရကောင်းလဲဆိုတာထင်ရှားတယ်အဲ့တော့ရသေးရလူသက်ကောင်ကိုတတိထားရမယ်စာပေသမားလူလက်ပိုင်းကတော့မဟာမိတ်ကောင်းဆောင်ကြီးရဲ့ခရနဲ့မနီမဝေးမှာလှုပ်ရတဲ့တတိယတော့အော်ဆရာပဲလူသက်ကောင်ဒီနားမှာပတ်ဝန်းကျင်မှာပဲရှိလိမ့်မယ်ကျုပ်တို့အားလုံးတတိဝရိယနဲ့တော့နေရလိမ့်မယ်အားလုံးပြန်တူကောင်းနေလိုက်ပါခေါလွန်ချင်းချင်တူနဲ့ပါလာတဲ့မင်းကလေးနှစ်ယောက်တည်းဟန်တယောက်ကပြောတယ်ဦးလေးတင်းရလူကဦးကောင်းကိုအရိုက်ခံရတဲ့တရားကချင်မကမှာစစ်စစ်ကြည့်ပါလားဘယ်ဖွဲ့ရလူသက်ကောင်လဲဆိုတော့မှတ်လို့ရတာပေါ့ရတရစင်းနဲ့စော်ပြုံးလိုက်တယ်ရိုလန်မင်းမစိုးဘူးရတိကတော့
They do lumo bay and nagane to town like day. Bien now dog. Lumo bay to go low to succeed. A dance answer say bien now my shade. Do town, tayagani town like day. Dubian naga alone did see lean a body. Batus are a dream in the day. Come out to cuckoo, do you like? Colon sent to our all. Shade me now, zibian now dog the sound of ya, two tabby little day like day. A rather, a cooker to do me like body. A boy and see her come, gown as I can yabio, they don't really lieutenant. Time a gown as I can yara. Ah, dem a gown. Do a saint lend a dinner lay, a pick and I. Dear a saint a deal, tibio, matina and a neck, gown will shape your talada. Go on, since and to me, mother. Come here, Tim, my boy. Dear a saint, you'll pay a poet only. Dar of your woman will. A say a dear, you will lend a pony. Go on, since and do nene, since I'll be an ama. So, eh, Dickies are now my son's ame. Lolosity now me will be let up over your commentary. Joe Lancer and make living with your wife. How day? Lumo Baya, do the bar at the Kayara, Mabame, seek and die the name. Sabi the map young with your library. Ludiago, name your baby lagaro, so do to a bamity bow. So do gong on looping at my. I now do to row. Lenny one a yella aguamaro. Near drink do like die. All of the new tea, do need to write a dream, Mazakima. Drink too busy, don't get by. Call on Tintin to roll a lotion, New York. Show Lenin Bessie and make a lia. Lambate the paint the pale tea like day. To my miss Yarrow, a man to get so shall I. Papillo Lesro, I read the pima. They mean like a galerio to do yara tell me. Show Langaro, Tintin to roll a down tower hampton. Aro, the town make a little girl. Show Lan. Throw a notion of paper on it. Do other ugly no time yarabe. The Magaro, but want to tell Toby your name. A long thing you like a galerio thing I buy. Arikama, since and Drua, they sold the lumo being a languro, name out the joe busy to get by. Gallon dame. Through Alongo or Hibio, Nimbo long and a content eye. Zinaki Ashina Mamabe, Maromitaki Yato Mama. All of the tea tabio dada. Call on since and to be over your name. She's a one mean silo to our worry. But Zagan Duroro, Tinzaki Yago, Yoshi Ladari. Gone on Tinzan Duroro, Gons out the Jin Wijin Ye, Winnie Puegoro, Nissim of the day out day to Pierre Bari. The Zhao, Tinza, tell what a dreamer she appeared our alone, she needs to a one. Yako the ma, Ariane Salo, Sapomuti, Dunet Kimmage. Araza, call on Tinzan Duru Luzu, Shall I Zara go to your name? Zinzaki, I tell me a poetari ayabaya, Jozo die. Dim yanguin or a genetic yam yanguine. Do what to pepe, do you worry? Papsilu lezoro, call on Tinsen to Rujana raga, Zimwe yanguai, when that ayah trebio, Jozo nakira jamawe. A good tiny young lady. Zinza tell me a poetari jury. Zimwe ye, but Jozo nai no wow. Zimwe ye, dabs a day, Zinza yaro, parking goes a trebi Jozuri. Zinzayaro, Zinzan do ye, de perio, ekandema, kitania tatabio, alaba talabari piozai. Zenopia, demai to denibari. Goran trebi mizuna naro, conobe will pigusa, denobe dama mai. Zinzayar lenipes of your dama lady. Colo ganzo. Zinzan do a biombi, lagabiari. Gaysam shibagua. Dore lose any mam hoda, lui anyway. Do I do now you was a. Since I do a subby bureau like day. May all. Gons out the da, since I am an alo at the. Deminga may subby yaw me. Duaro, sabi the matin the mago, len you to be a bureau, bureau like by. Duaro may no jabu mama. Dalo gama matia do machine, sabi the ma, don't ten fuma. Since I yaro, len a peso bureau unio should they be like day. However, Namero jabu mami. Lura kuma with Drigurama. Do you are at the one that worry come ya? Don't send for all. Then let be your car up you on your body. Counts on yet, I've said to me, Mesa Queen are at the lay one that go you love worry. Don't send for all. One and lemon no lemonade, three egg. I may not see a lot of the lemma, three jar. I counts on Jim Winnie to a domino. Let me melalo me all. Do one light in a ya. Pay some yellow, like a canny yellow beauty. Then I'm a jay. Come on, light on like his ama.
ဟိုမှာခမည်းလို့ဖိတ်စာမရရဲလာတဲ့တိုင်းသမားတပြောင်းချင်းလို့ပြောလိုက်တာဝင်းနေလက်ဆောင်လဲပေးအောင်ပေါ့ဗျာခေါင်းလောင်ချင်းချန်တူချောင်းဝင်ပြောလိုက်တယ်အဲ့တော့ကျန်းစားကြီးကဖိတ်စာပို့တဲ့လူကမများလာပါဘူးဗျာလက်လက်မရလူလောက်ပဲဖိတ်ပါတယ်တိုင်းသမားများစွာတော့နောင်ကျင်းလိုပဲဖိတ်စာမရဘဲနဲ့လာပါတယ်ကျွန်တော်တို့ကလည်းဖိတ်စာပို့မှလာပါလို့ဖိတ်ကြထားတာမဟုတ်ပါဘူးဖိတ်စာမရဘဲနဲ့လာကြတဲ့တိုင်းသမားတွေလည်းနှေးထွေးစွာနဲ့ကြိုးစားပါတယ်ခင်ဗျာကိုယ့်ကိုခင်မဲ့လို့လာတဲ့လူတွေအားလုံးကိုဝမ်းမြောက်ဝမ်းသာမကြိုးစားတဲ့သူပဲရှိပါမလဲနောက်ပြီးတော့လက်ဆောင်မလိုပါဘူးဗျာလူတိုင်းလူတိုင်းကြွရောက်လာတာကိုပဲကျေးဇူးတင်လာပါပြီစင်ကြားကြီးကတော့အလွန်ပြေပြစ်စွာပြောတဲ့အတွက်ဖိတ်စာမပါဘဲမွေးနေ့ပွဲတက်ရောက်ခဲ့သူစာပေတိုင်းသမားတုံချင်းဖုနေသားထိုင်သားရှိလာပါတယ်စင်ကြားကြီးကပြောရတဲ့တုံချင်းဖုနောက်ကမင်းကလေးနှစ်ယောက်ထံကိုမျက်စိအကြည့်ရောက်သွားတယ်မင်းကလေးတွေကတော့မျက်နှာရဲကနေဖြစ်ပြီးတော့ခေါင်းငုံထားလိုက်တယ်အဲ့ဒီဖြစ်ကိုတွေ့တော့တတိပြုမိရခါမှာချင်းချန်တူကတုံချင်းဖုလှမ်းပြောလိုက်တယ်ကဲသူတို့တော့ခမည်းပဲမိတ်ဆက်ပေးလိုက်ပါဗျာမင်းကလေးနှစ်ယောက်ကိုမိတ်ဆက်ပြလိုက်တယ်အဲ့တော့တုံချင်းဖုကမင်းကလေးနှစ်ယောက်ကိုလှမ်းကြည့်ပြီးတော့ရိုလန်နဲ့ရိုမင်းဟောရာကတော့ခေါင်းဆောင်ရဲ့သားချင်းချာကြီးပါကာရဝပြုတ်လိုက်ပါအောင်ရိုလန်နဲ့ယူဖန်တို့ကတော့ကျင်းကြာရေကိုပြန်တူကာရဝပြုတ်လိုက်တယ်ဒီအနှမလေးတွေကြွားရောက်လာကြတဲ့အတွက်ကျွန်တော်ဝမ်းသာမဆုံးပါဘူးကျင်းကြာကြီးကလည်းအဲ့ဝဲပြုတ်ပြန်လဲကာရဝပြုတ်တယ်သူကျင်းဖို့ကတော့ဒါတော့တန်းလောက်ကမှနမဲကျော်ရဲ့သိကြီးကိုတော့ခေါင်းဆောင်ရဲ့သားသိမဲလို့ထင်ပါတယ်သူကတော့ချင်းဖုံးရဲ့သိပါကျင်းကြာကြီးကတော့လက်နှစ်ဖက်ကိုရှက်လာပေးရတဲ့ကာရဝပြုတ်တယ်ကြားဖို့ပါတယ်ဗျာကြားဖို့ပါတယ်အခုလိုကြွားရောက်လာတော့ကျွန်တော်ကုံယူလို့မဆုံးပါဘူး။အဲ့ဒီချိန်မှာတော့ဗန္နာဆူတူဟုတ်ရောက်လာတယ်။သူတို့ကတော့ကျင်းကြာကြီးကိုပြောင်းပြပေးရနဲ့။အဲ့တဲ့ရခီးပန်းလာပုံရတယ်။သူတို့နားကျင်ကြမှာပေါ့။သူတို့တဲခုဆောင်လိုက်ပို့ပေးလိုက်ပါမယ်။အဲ့ဒါမှလည်းအေးအေးသက်သာနားယူနိုင်မှာ။အဲ့ဒီခါမှာတော့တူဟုတ်ကိုမတွေ့ဘူးတဲ့။ကျင်းကျန်ယူကတော့တူဟုတ်မျက်နှာကိုကြည့်ပြီးတော့မျက်မှောက်ကျုပ်လိုက်တယ်။သူကတော့ကျင်းကျန်ကရမှာဝန်ထမ်းတွေအားလုံးကိုသိရလို့တယောက်ဖြစ်ပါတယ်။အရာပြန်တော့အင်ရှင်ဖြစ်တဲ့သူကိုတွေ့ဝတ်ပြီးတော့စေခိုင်းနိုင်တဲ့သူကတော့ဘလောက်ဆင်ရှင်လို့လဲအဲ့ဒါကြောင့်ဂျင်ဂျန်တူကတော့တူဟုတ်ကိုအကဲခတ်ပြီးကြည့်လိုက်တယ်စာပေတိုင်းသမားတုံကျန်းဖုနဲ့ဂျင်းဖုံရဲ့သေးရောကတော့အကဲခတ်ကြတယ်သူကတော့တူဟုတ်ပါဂျင်ဂျာကရရဲ့ဘန္နာဆိုအသက်အဲ့တဲ့ရအကဲခတ်တာကိုဂျင်ဂျာကြီးတည့်ရအတွက်ပြပြတလဲပြောလိုက်တယ်ဂျင်ဂျာကြီးကတော့တစ်စက်တည်းပြောလိုက်တယ်ကဲဆရာကြီးတို့လည်းပြန်မလာကြပါအေးစစ်စစ်အနားယူလိုက်ပါအောင်ကျင်းကြားကြီးကတော့အဲ့လိုဝင်ပြောလိုက်တာကအဲ့တယ်ရီတူဟုတ်ကိုမနဲ့တက်တဲ့အမှုရနဲ့ကြည်နေတယ်ဆိုတာသိတာလေပြောပြောဆိုဆိုနဲ့ကျင်းကြားကြီးကတော့ချင်းချန်တူတို့လူစုကိုတော့ဂျောင်းဝဲအနောက်ဘက်မှာတီးခြားအဆောင်တစ်ခုကိုလိုက်လံပြီးတော့ပို့ဆောင်ပေးပါတယ်ပို့ဆောင်တဲ့နေရာမှာတော့ဗန္နာဆိုတူဟုတ်ကလည်းလိုက်လာတယ်ဗန္နာဆိုတူဟုတ်ကတော့လူကုန်တိုင်းချင်းချန်တူတို့ကိုလိုက်ပါပို့ဆောင်လို့ရှရတယ်မဟုတ်ပါလားအခုတော့ကျင်းကြာကြီးပို့ဆောင်ပေးနေရသူလိုက်လံကြည့်ရှုတယ်။ကျင်းကျန်သူစိတ်ထင်မှာတော့တူဟုတ်ကကျင်းကြာကြီးကိုစောင့်ချက်ကြည့်ရှုနေတယ်လို့သူခံစားရတယ်။တူဟုတ်ရဲ့အပြုအမူတွေကိုသူဘဝမကြောက်ပါဘူး။ကျင်းကျန်သူတယောက်တည်းမဟုတ်ဘူး။ကျင်းဖုံးရဲ့သိနေတုံကျင်းဖူတော့လည်းဘဝမကြောက်လား။ကျင်းကြာကြီးနဲ့တူဟုတ်တော့အဆောင်တော့မှနေရာချပေးလိုက်ကြတယ်။ကျင်းဖုံးရဲ့သိကတော့ရှင်တဲမှာမအောင်နိုင်တော့ဘဲနဲ့တုံကျင်းဖူကိုတီးတိုးပြောလိုက်ပါတယ်။ဗန္နာဆိုတဲ့တူဟုတ်ဆွေလူမျိုးကြည့်ပြီးတော့ကျုပ်သဘောမကြောက်ဟုတ်တယ်ကျုပ်လည်းသဘောမကြောက်တူချန်ဖိုးကတော့တီတူပြန်ပြောတယ်နောက်ပြီးတော့သူ့မျက်နှာမျက်နှာသိရင်ဗျဘာမှလှုပ်ရှားမှုလည်းမရှိဘူးတူဟုတ်မျက်နှာပေါ်မှာအလွန်တည်သက်ပြီးတော့လက်ရာကောင်းလာတဲ့အရေးပြားမျက်နှာအတူတက်ထားတာကိုချင်းချန်တူတို့မသိဘူးသူတို့ရှိမိသိရှိကြမယ်ဆိုရင်ကျင်းကြားကြရအချင်းနေတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်အခုတော့ချင်းချန်တူတို့အဲ့ဒီချက်ကိုမသိလိုက်ကြတန်တရားစိတ်တည်းနဲ့ဇနိုးစနောင်ဖြစ်နေကြတယ်။အဲ့ထက်ပိုပြီးတော့စူးစမ်းလိုရဲလို့ဘသူမှစိတ်ထင်မထိတ်ထားကြဘူး။နေရာချထားပေးတဲ့ခါကျတော့ကျင်းကြာကြီးနဲ့တူဟုတ်တူအနောက်ဆောင်ကနေထွက်သွားမယ်လို့ဟန်ပြင်ကြတယ်။ဒါနဲ့ကောင်းဆောင်ရဲ့ကျမ်းမာရဲ့အချီနေရဘလို့လဲ။ယောဂါရရောဘာယောဂါလဲ။တို့သူကိုတွေ့နိုင်မလား။ကျင်းကျန်းတူအောင်မင်းမြန်လိုက်တာဖြစ်ပါလေ။ကောင်းဆောင်ရဲ့တိတ်ပြီးတော့အထွေထွေဖြစ်တာမဟုတ်ပါဘူး။အေးမိတာပါ။ဆိုရင်ကြတော့တိတ်မရှိလာပါဘူး။အေးအေးဆေးဆေးနားယူလိုက်တဲ့ဆိုရင်မကြခင်တက်တောင်သွားမှာပါ။တူဟုတ်ကတော့ဂျားဝင်ပြောလိုက်တယ်။အမန်တော်ချင်းချန်တူကစင်ကြာရီကိုမေးလိုက်တာဖြစ်ပါတယ်။
真扎一批梅路阿龙阿勒听嘞，本来说最后个混账来着，真正的人类族，个第个奥的皮仔。当姐夫话咯，最后个没得么大改革的，单单山上那边，每年半年来来看着咯，困了皮样嘞。这个每年半嘛，爱得了，都过了爱看来爸们啦。当姐夫没几多皮是不着，咋咯？真正都诈骗不要骗来的，嗯。每年陪姐妈来参加的喏，单老干嘛是路人，这送月送要哪家嘛？而且看嘛若高上进，他们对哪没送人，真正都是搞希望目标那边的，这帮人三年一进来的，一走阿罗，看嘛上天嘛真张脸，会要哪来家嘛呗？真张脸阿罗，一上天有钱人姐姐的会要哪来？多少儿子和姐姐都过是搞标的，这边一代都要看嘛罗，多少儿子和姐姐你要一进来办的。都爱带着这些看嘛咯，亲戚对我最大的一转，人家表现哪里？现在多少都拢没打算呢，心里被打撇的，但他妈自己要把握。都那来，心里可没哪里？多少亲戚对我干了不嘞？爸爸我干了不吧嘞？别人我要长那边，哎，阿哥不要的，没过阿罗，电脑不是上班的呀，查查白罗，只有哪吒啦，亲戚就啥不表来的，罗来真咋嘞？没苦的啥怕内容没了。好吧，爸爸，真话了，三百年来，所以阿龙没多少吧？啥真话也个爸爸呗？真咋能阿罗？刘德高抱怨开门说呢，是省得的，留眼皮吧嘞。金凤也对呢，啥被单的嘛？张金凤罗来都十来百个干活就来的，阿哥皮都真咋一百个来不要？阿哥，偏偏那边没有么追啊？另外草原老师呗，都罗，都也是刚么送的，最后混不来的，得看人你么讲罗。你看嘛，也表示你爸嘞。你看你儿子，谁不讲我骗爸呢？真真就接风也对呢。张金凤话了，不必把我们诈骗爸嘞。你骗多啊，哥骗多没来的。啊，哥骗多啊，骗要嘛骗爸嘞。最后个咋路骗爸嘞？都骗我们罗娃哦，都舍不得骗爸嘞。真咱俩少碰的伢来送人，俺拢没来多。咱们也多啊，少多你也罗娃呗。小段的人在车道里呢，等他妈的追上去。多少人怕看片都那么紧张，阿哥妈会怎样？大家首先没看片段不要，嗯？偏偏你们搞不好了，怎么那么对吧啦？不能说之后，可别照片你们搞那把老结果对面不一样嘞。最后别表达来表嘞，得看你们搞那，阿根都偏偏了吧？这样的也拿来没说你搞到嘛吧？阿来讲。得看了，一定没背着了吧？啊，过来，这些年所得看呀，你讲了嘛吧？真咋能样咯？上网变少来的，不表真侬多几两没？哎，对了，明阿拉真侬困皮吧？真咋一不表的嘞？难找的，你嘞？没多玩呢？不表那么多嘛嘞？不表马查的，不都奶妈都没追进龙马查的？真咋能样？钱嘞，你是真拿的？真咋一时搞呀？真咋能有大么搞不？真正猪肉卤素吧，很长来的老皮多吧？真正猪肉个肉，刚上一进卫生的最上关上不？不如我们进来呢，我说刚刚哪里来的？大眼姑娘对款么不有声音，但心里哦，最款不如老比那嘛肉嘞。啊，上一只苦肉没有谁能认来的肉，真是认得多嘞。以前那认得真那么好不？真咋灵啊？怕看那最上关么上肉么这么那皮的，都变来没面不变嘛嘞。咱们对自家咱们出来去嘛呗，最好一旦就出来，给吧？阿龙白白来家嘞，乐乐乐乐，意思是哪家吧？真正猪肉肉，哪没有这毛？真正连食表没自家都哪套子嘞？咱们呗最好听啊，不如自家也出来么来说啦，都是咋样没？咱们一旦么出来吧，最好也是讲说喏，真咋样？真正猪肉干肉就来的，真那么来楼下流水的得了，可别再往后面。真正做面包糕的，老乡是要老板，做阿姆拿完嘞，做阿卢英那边有啥，做阿土爱干么么老板哦，真早一出大嘞，做好个嘞，给真老来看皮包，卢兰是人送人，少年是白，都罗开奶买，阿少年阿罗送人白马吧，都罗么少年奶我送人真老，阿张家路啥白，做好个咯，真正做如果干活就不要出款来，真早一年做好个咯，做点账本差一拉。看嘛，上天嘛，出款多咋办？真咋灵啊咯！阿哥撇都真咋是呢？
ပနာစောဖြတ်သူသူဟုတ်တော့မျက်နှာထားနေကြည့်ပြန်နောက်တော့သူကတော့ချင်းချင်းတူတို့ခေါင်းတော်ဖြူဖြူထွက်သွားတယ်သူထွက်သွားတဲ့ခါမှာတော့ချင်းချင်းတူတို့တပြင်းချရဲနဲ့ကလထိုင်ပေါ်မှာခြေပြက်နဲ့ပြထားလိုက်တယ်ဒေါ်ဂျက်ဖူကတော့စိတ်မသက်မသာဖြစ်ပါတယ်သူရဲ့စိတ်ထဲမှာဘဝမကြတဲ့စိတ်ဓာတ်တွေပို့ပြီးတော့ကြီးထွားလာတယ်သူကတော့တားဖြစ်သူကျင်းကြားရှိနဲ့တုံးအပေါ်မှာဘဝမကြပါဘူးသူကတော့ဒီကရာကိုတူဟုတ်ရဲ့အခန်းကဏဘလောက်ထိရှိမလဲဆိုတာတွေးတယ်ကျင်းကျန်တူကတော့တုံးချင်ဖို့ကြည့်ပြရနေခမောက်ကြီးကတခုခုဘဝမကြတယ်လို့ပဲကျုပ်စိတ်ထင်ဒီကရာနဲ့ပတ်သက်နေပဲမလားဟုတ်တယ်ဗျာအဲ့လိုကြည့်ရတာကျုပ်စိတ်ထဲတစ်မျိုးပဲမျက်နှာရလည်းမျက်နှာသေးတုံးဆွဲလို့ပြောရမလားဟုတ်တယ်အဲ့လိုနည်းနည်းမှကြည့်လို့မရအေးဗျာဟုတ်ပါရဲ့ကျုပ်လည်းခမောက်လိုပဲကြည့်လို့ကိုယ်မရဂျေဖုန်းရဲ့တက်ရလဲဝင်ပြောတယ်ကျုပ်လည်းကြည့်လို့မရဘူးဗျဒီကောင်တစ်ခုခုတော့တစ်ခုခုပဲဘာတစ်ခုခုမှန်းတော့ကျုပ်တို့မသိရခက်တယ်သူဂျေဖုန်းကတော့ပြင်ထန်လိုက်ပါတယ်ဂျင်းစံတူကိုမေးလိုက်တယ်အဲ့လိုဘသူလဲဆိုတော့ခမားသိလားခမားကဒီကရနဲ့တော်တော်ရှင်းနေရမဟုတ်ဘူးလားဒီကရနဲ့ကျုပ်ရှင်းနေခင်မနေတော့ဟုတ်တယ်ဒါပေမဲ့ဒီလူကိုကျုပ်မသိဘူးဒီကရကိုနောက်ဆုံးရောက်တာဗနာဆိုကျင့်တိတ်ဆိုတာရှိတယ်အခုအဲ့ဒီကျင့်တိတ်မရှိတော့ဒီလိုကရောက်နေတယ်။ခေါင်းဆောင်ရယုံကြည်အားကိုးလို့သူ့ကိုဗနာစိုးရသူပေးလိုက်တယ်ဆိုတော့တန်တရားရှိကြတော့မလို့ပါအောင်နေပေါ့ခမရပါလို့မေးရတယ်။ဘာရမဟုတ်ပါအောင်ဗျာ။ကျုပ်စိတ်ထဲမှာဒီလိုကြာတမျိုးပဲ။အလကားနေတန်တရားဝင်နေမယ်။အလကားနေရနဲ့တန်တရားဝင်နေရဆိုတော့မှန်ပါတယ်။တုံးအပေါ်မှာဇွဲချက်တင်စရာမရှိဘဲနဲ့တန်တရားဝင်နေကြတယ်။တကြံသူကစကားလမ်းကြောင်းပြောင်းလိုက်တယ်။အော်ဒါနဲ့လေစကားမဆက်ကောင်းဆောင်ရင်မသားနောက်ထဲရှိရလားဒီပြင်သားသမီးရောရှိသေးလားဘဲကောင်မလဲသားသမီး9ယောက်ရှိတာဗျာ9ယောက်ဟုတ်လားသူတို့ဘယ်မှာလဲမရှိတော့လေဗျာတေကုံကြပြီသား3ယောက်တေကုံတာအဲ့ဒီသား3ယောက်ကဖန်ချင်းတောင်ကြမှာစဆုံးသွားတာလေကောင်းဆောင်ရင်ကိုရိုင်းလေအဲ့ဒီတိုက်ပွဲမှာမျက်လုံးကွဲသွားတယ်အော်သား3ယောက်ကတကယ်ကိုအားကိုးရတာသူရဲ့ဖခင်ကြီးနဲ့အတူတူရဲရဲဝဲဝဲကိုတိုက်ပွဲဝင်ခဲ့ကြတယ်သူရဲ့ကောင်းတဲ့သိနေမျိုးနဲ့သူတို့တည်ကြတာပါကြားရတာစိတ်မကောင်းစရာပဲဗျာဒါပေမဲ့ဖခင်ရဲ့အရိုက်ရာကိုဆက်ခံဖို့တားနှစ်ယောက်ကျန်နေသေးရဆိုတော့ကံကောင်းတယ်လို့ပြောပါမယ်တားနှစ်ယောက်ကျန်နေဆိုရင်ပဲဖခင်အရိုက်ရာကိုဆက်ခံနိုင်တဲ့လူကတယောက်တည်းပါဘာဖြစ်လို့လဲတားငယ်ကတန်းပညာဝါဒနာမပါဘူးသူ့ကြောင့်ကောင်းဆောင်ရဲ့ကျင်းဝေးရှင်ရဲ့အရိုက်ရာကိုတားကြီးကျင်းကြာကြီးရပဲဆက်ခံနိုင်မယ်ကျင်းကြာကြီးရတော့တန်းပညာလည်းတော်ရဲအစစ်မမြင်ကိုတတ်ထားတယ်တားငယ်ကတော့စာပေဝဲဝါသနာပါတယ်တုံချင်းမြမောင်းကျုပ်သွားပါတယ်တခုခုတော့မှားနေပြီနဲ့တွေ့ကောင်းဆောင်ရဘာစိတ်ကူနဲ့တားငယ်ကိုတားပညာမတင်ပေးရလဲကျုပ်မြင်တော့တားငယ်ရဲ့အယိုးစင်တဲ့ခန္ဓာကိုယ်တိဆောက်ပုံကသူ့ကိုယ်ထက်အများကြီးတားတယ်သူ့ကိုတားပညာတင်ပေးမယ်ဆိုရင်ရှင်းရှင်းတောင့်ကြော်ကြားမှာသူ့ဖေရဲ့အရိုက်ရာကိုလည်းသူကောင်းကောင်းစစ်ခံနိုင်လောက်တယ်ကျင်းကျန်တူကတော့သူ့ပေါင်အားရပါရပုတ်လိုက်ပြီးတော့ပြောပါတယ်ပရိသတ်များရှင်အခုပရိသတ်များကိုတော့ဆိုင်းရီးစရာတက်ကတူနေလေးအောင်ရိတ်အလွမ်းစရင်သွေးစရင်ဆက်လက်အခန်းဆက်ဖြစ်တဲ့အပိုင်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်။ကျွန်တော်တို့ချန်နယ်ကတင်ဆက်ပေးနေတဲ့ဇလံကောင်းများကိုအားပေးနာဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။